Premier Barista 3 in 1 Fusion အသစ်ကတဘာဝကော်ဖီစစ်စစ်ရတာနဲ့စံတတဲ့ဖြောဆက်မှုနည်းပညာကိုပေါင်းစပ်ထားတော့တင်းပြက်လက်ဆက်တဲ့ကော်ဖီအနက်ရတာကိုသူမတူအောင်ပေးစွမ်းနိုင်ပါပါ။နှစ်ဖက်ဆိုင်တဲ့စတိုးဆိုင်တွေကဝယ်ယူရရှိနိုင်ပါပြီ။ဓာရီလွန်လာလဲလွန်ပါ။ဒါပေမဲ့လွန်လာတဲ့ပေါ်လာရင်ပါဝင်ချင်ရပြောစရာဖြစ်လာမယ်နော်။ဆုံးလို့ကောင်းရရလားခင်ဗျာ။ဒါဦးစင်းကြိုက်တဲ့အဖြစ်ဘာပဲဆိုကောင်းပြီတပည့်တော်မတော့ပြပါပါခင်ဗျာကား83ကမှ29ကရွေးကန်ရတဲ့အတွက်ကြောင့်မလို့အဲဒရိုက်တာကြီးကိုကအရင်ကိုဝမ်းတာပြီးပါတယ်ကျွန်တော်ခုနကလည်းတကယ်ဝမ်းတာပါတယ်ဟုတ်ကျွန်တော်ကဒီညမှာအဲ့ဒီကားမှစပြီးရောအတွေ့အကြုံစပြီးရောရှိတာဆိုတော့အဲပုံမှန်လင်းပြောရလို့ရှိရင်စိတ်ထဲမှာဟိုမှန်းထားတာမျိုးအဲရန်ကိုနဲ့လမ်းဝေးနေတယ်လို့ပဲခံစားရပါတယ်အကိုတွေအတွက်အားပေးခြင်းနဲ့စိတ်နဲ့ပဲတက်အောင်ပါပါပြီးတော့ဒီစကားမှာတခြားသူတွေရဖို့အတွက်အဲပို့ပြီးတော့ရင်ခုန်တာပေါ့နော်အဲ့ဒါလာမှာဟုတ်ဘာဝင်းကြီးဦးစင်းကြီးပြောများလာကြတော့ကြာရင်တန်ခါကိုသာသနာကိုပါအမြင်ဆောင်စရာတွေဖြစ်လာနိုင်လို့သာသနာအရာကိုညှို့နှွမ်းစေမယ့်အဖြစ်မျိုးလည်းဖြစ်မလာစေခြင်းဆရာတို့ညပြောတာပါဒီစကားရိုက်ဖို့အတွက်အရင်ဆုံးဘာမှဇညိုမကင်ခင်မှာဒီယဟန်တပါးရဲ့စိတ်ကိုရဖို့အတွက်29ရက်ယဟန်တကယ်ပြုတ်ပြီးတော့ကျင့်ရတယ်ပေါ့နော်အဲ့ချိန်မှာဒရိုက်တာရောအဲဆရာတော်ဦးပညာတာမီရောရဲ့ထိန်းကုန်မှုရဲ့အောက်မှာဒီ29ရက်နေခဲ့ရတာပေါ့နော်အဲနေပြီးတော့မှအဲ့စိတ်ရတော့မှဒီဇညိုနဲ့ကျင့်ခဲ့ရတဲ့ကြောင့်ဒီကာရိုက်တာကိုတော့ရင်ထဲမှာအမြဲတမ်းရှိနေတဲ့အတွက်ကြောင့်ပရိသတ်တွေလက်ခံနဲ့တိမဲ့ပြုရလိုပဲယူဆပါတယ်ဟုတ်နောက်ပိုင်းတွေလည်းကျွန်တော်ဒီလမ်းကြောင်းနဲ့ပဲတွားချင်ပါတယ်လို့ပြောမှာဟုတ်ဟုတ်အကယ်ဒမီကတော့ဘယ်သူမှဆိုလိုချင်တဲ့ဆုတစ်ခုလိုပဲယူဆပါတယ်အကယ်ဒမီဖြစ်တယ်ဆိုတာနိုင်ငံတနိုင်ငံဂုဏ်သိက္ခာတစ်ခုလိုလည်းယူဆပါတယ်တိုင်းပြည်တစ်ခုရဲ့အမှတ်အသားပုံရိပ်တစ်ခုပေါ့နော်တခြားနိုင်ငံကြည့်လို့ရှင်ဒီအကယ်ဒမီရတဲ့တရုတ်ဆောင်တွေဆိုလို့ရှင်ကသူတို့အနေနဲ့လေးစားရတယ်ဂုံယူထိုက်တဲ့လူတွေလို့ပါတော့အဲ့လိုမျိုးယူဆထားပါတယ်အဲ့တော့ကြောင့်မလို့အဲလူတိုင်းမျောနေထားတယ်အဲ့အစိုးရလည်းလူချင်းကြမယ်လို့ကျွန်တော်ယူဆပါတယ်ခင်ဗျဟုတ်အတင်ဘလူပဲအမွေးနှံသားတွေနဲ့ထုံမုန်းလာခဲ့ပြီမဲ့ငါကိုရိုကြီးနှကောင်းထဲမှာတော့အပုံးနံပဲရတယ်တကယ်ဒါလူကြီးတွေဆုံးဖြတ်တာဆိုတော့ရရင်တော့တကယ်ဝမ်းသာပါတယ်ဒါပေမဲ့ကျွန်တော်စိတ်ထဲမှာကဒီစကားမှာတခြားလူတွေရဖို့အတွက်ကိုပို့ပြီးရောစိတ်ထဲမှာပို့အဲ့ဘက်ကိုပို့ရောက်နေရပါတော့။ဟာအကယ်လို့ပရိသတ်တွေကလည်းဒီစကားမှာခိုင်တူးတာဆိုရက်တေးဥဆောင်တယောက်နေနေပါတော့။အတိမဲ့ပြုတ်ရယ်ဆိုရင်ပဲခြေနဲ့ပြီးဆိုပြီးတော့ကျွန်တော်ဒီစကားကိုကပြီးတော့တေးဥဆောင်ခဲ့ရဆိုတော့အဲကျွန်တော်ခုချိန်မှာအရင်ကိုခြေနဲ့နေပါလေပျော်နေပါလေလို့ပြောချင်ပါတယ်ခင်ဗျာ။ဟုတ်။စုဆိုလို့ရှိရင်တော့အားဆိုင်ထုံးဆုံးသူကရတဲ့နယ်လို့ကျွန်တော်ထင်တာပေါ့လေအဲ့တော့ကြောင့်ဒရိုက်တာကရတင်ပါတယ်ဒရိုက်တာဇလန်းဆန်ညွန်ဒရိုက်တာပရိုဂျူဆာလေးလွာလုံးဥအောင်တယောက်တည်းကယူထားဆိုတော့ဘယ်နေရာပဲရရပါတော့ဒီဒရိုက်တာတွေကတော့တကယ်ရတဲ့နယ်ရပါသေးလို့လည်းစူတောင်းနေပါတယ်ခင်ဗျာ